ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တော့ညနေခင်းမှာတော့ကျွန်တော်တို့ BWC ကျောင်းသားများအားလုံးပေါင်းပြီးတော့ပုံပေါင်းခင်းပြုလုပ်သွားတဲ့နေ့လေးပဲဖြစ်ပါတယ်ခင်ဗျာ You don't hear, you don't listening. You see, bad way. No. ပထမဆုံးအနေနဲ့ကျွန်တော်တို့ကျောင်းတွေကစိုက်ပျိုးချန်တွေကိုအတူတူတန်းစီပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာဒီစိုက်ပျိုးချန်တွေရှိတဲ့အတွက်ကျွန်တော်တို့ကျောင်းဟာဒီအစာအတွက်ကျွန်တော်တို့ဖူလုံမှုတွေအများကြီးကျိုးရှိတာပေါ့နော် You can join with Panama. ဒီတချို့လူတွေကြတော့လေကိုယ့်ရဲ့ကျူတီလေးဖြစ်တဲ့အတွက်ပျော်ပျော်ရွှင်ရွှင်နဲ့ချက်ပြုတ်နေကြတယ်တခါတလေတော့လည်းဆရာတွေလည်းပေါင်းပြီးတော့ချက်ပြုတ်ပေးတာတွေလည်းရှိတယ် What are you cooking right now? I'm fried cabbage. Ah, Fried vegetable, yes, you can say like that. How about if you get married? Oh, yeah. That's a good question. Yeah. No problem. My mom will cook for me, you know. How about if you stay with your husband, Yeah. who will cook for you? Yes, my mom. Your mom? No, Oh, man. man. Ah, Yes. yeah, man. My Okay. husband, yeah, Ah, my husband, darling, okay. my sweetheart. I see, I see. Okay, I'll follow you. နောက်ပြီးတော့ကျွန်တော်တို့ကျောင်းမှာရှိတဲ့အမိုက်တွေအားလုံးကိုတော့ဖြစ်ကြမှာဖြစ်ပါတယ်ဒီအမိုက်တွေကိုကျွန်တော်တို့ကျောင်းကနေစပြီးတော့ဒီလိန်နုရဲ့နေတဲ့ အမိုက်ပြည်တဲ့နေရာရှိရပါတော့အမှတော့ဖြစ်ကြမှာဖြစ်ပါတယ် No, our carbon chimney at the Head down, okay. Dancing guy, mommy. Yeah. ဒီတက်စီလုပ်ပြီးတော့ဒီကျောင်းသားလေးကဘယ်လိုကန်လဲချင်းလောက်ထားတယ်ဒီအားလေးပါဆိုရင်ကျွန်တော်တို့ရေသိပြင်မှာဝင်ကြီးနဲ့ဘယ်လိုကန်လဲအဲ့ဒါလေးရှိတာပေါ့နော် Tipik kan. ဒါတော့ကျွန်တော်တို့စပင်ရဆရာပေါ့နော်စပင်ရဆရာကျောင်းမှာဖြစ်တဲ့အတွက်ဒီက Come, master. free ညလို့ရတယ်သူ့ကိုမော်ရီပါကိုကျွေးရအောင် Okay bye see you next video